ဒါဒီနေ့ဟိုအရွက်ရည်တွေဖျော်တောက်တဲ့အကြောင်းကိုပြောချင်ပါတယ်။အရွက်တွေကလည်းအမတန်မှအာနိသင်ရှိတာပါ။အဲဒီတော့ဒီအရွက်တွေက generally ပြောရရင်ဘာအာနိသင်တွေရှိလဲဆိုရင်နံပါတ်1နော်စီးကြိုသမားတွေစီးကြိုသမားတွေမှာဒီအရွက်ရည်တွေကတရားဓာတ်ကိုသွေးထဲကတရားဓာတ်ကိုချပေးပါတယ်။နော်နံပါတ်1ချက်နောက်တစ်ခုကဘာလဲဆိုတော့ဒီသူကဟိုက fiber တွေက2မျိုးပါတယ်နော်soluble fiber နဲ့ insoluble fiber အဲ့ဒီဒီအရွက်တွေကလည်းပေါင်းလိုက်တဲ့အခါကျတော့သူတို့မှာပါတဲ့အာနိသင်တွေ flavonoids တွေကလည်းအရွက်များရင်များသလောက်အမျိုးစုံရပြီးတော့ခန္ဓာကိုယ်အရန်အကျိုးပြုပါတယ်သူကဝန်းလဲမှန်တယ် fiber တွေကတိတ်များတော့လူတွေတော်တော်များများ啊လေဒီအရွက်ရည်တောက်ပြီးတော့ဝန်းမှန်သွားလို့လာပြီးကျေစုတင်တဲ့လူတွေကလည်းအများကြီးပဲနောက်ဒီကြားတတ်ကြတယ်ဆိုတာလေကျမ theory အတက်အရပြောတာမဟုတ်ပါဘူးလူတွေတော်တော်များများပြန်လာပြောတယ်သူတို့အရင်တော့စီးကြိုရှိနေတာဆေးနှမျိုးသုံးမျိုးတောက်ရတဲ့လူတွေလုံးဝဆေးပြတ်သွားတဲ့လူတွေလည်းရှိပါတယ်เนาะနောက်ပြီးတော့ तू อ่ะဒီခန္ဓာကိုယ်ထဲမှာရှိတဲ့အဆိပ်တွေကိုလည်းเนาะဟိုဥမကြီးထဲမှာအဲ့ဒီအဆိပ်တွေကို तू ဘိုင်းလို့လိုက်ပြီးတော့ဝန်းအနေနဲ့လည်းစွန့်ထုတ်လိုက်တော့ခန္ဓာကိုယ်ရဲ့အဆိပ်ပမာဏကလည်းလျော့သွားပါတယ်နော်နောက်ပြီးတော့သူကကောင်းတာကဒီဟိုဟင်းဒီဟင်းရွက်တွေက very alkaline သူတို့ရဲ့ဓာတ်တွေက alkaline ဓာတ်တွေရှိတယ်ဆိုတော့ဒီ cancer က acid ကိုသိကြိုက်တယ်လေဒီ acid များတာတို့ oxygen မရှိတဲ့ anaerobic condition မှာ cancer ပွားစီတယ်အဲ့တော့ခန္ဓာကိုယ်ကြီးကိုကတတ်နိုင်ရင် alkaline လောက်ထားရင်ဟို cancer အတွက်ဟိုနော်ပတ်ဝန်းကျင်ကသိမကောင်းဘူးနော်အဲ့ဒါရဲ့နောက်ပြီးတော့ဒီ alkaline ဖြစ်တဲ့အတွက်ကြောင့်မလို့เนาะကျမတို့အမျိုးသမီးတွေနော်အယိုးပါတဲ့ယောဂါဖြစ်ချင်းမှလည်းကာကွယ်တယ်။ဘာကြောင့်လဲဆိုတော့အယိုးပါတဲ့ယောဂါကလူတွေထင်နေတာက calcium နည်းလို့လို့ထင်နေတယ်။ဒါပေမဲ့လို့အဲ့ဒါကမှန်တဲ့လောက်မှန်မင်မဲ့အဖြေကတော့အဲ့ဒါမဟုတ်ပါဘူး။ acid တွေသိမ့်များနေတယ်။ခန္ဓာကိုယ်ထဲမှာ acid တွေများလို့ရှိရင်အယိုးမှာရှိတဲ့ calcium ကိုယူပြီးတော့သူက neutralize လုပ်ပါတယ်ကြတော့တပြေးပြေးအယိုးကကယ်လ်ဆီယမ်ဓာတ်တွေနည်းလာပြီးတော့အယိုးပါတာလေအဲ့ဒီတော့ဒီကျမတို့အမျိုးသမီးတွေသူသဖြင့်သွေးဆုံးပြီးတဲ့အခါဒီအရွက်ရည်တွေဟာနော်ဒီအယိုးပါခြင်းကိုလည်းကာကွယ်ပေးတော့နော်နောက်အဲ့ဒီခန္ဓာကိုယ်ရောင်ကိုင်းခြင်းသူကအကုန်လုံးကာကွယ်ဆိုတော့ဒီအရွက်တွေကနော်ကျမတို့မြန်မာနိုင်ငံမှာတော်တော်လေးဟိုတတ်နိုင်တဲ့လူလည်းများပါတယ်နော်တောက်ဖို့ကအဲ့ဒီတော့နည်းနည်းတော့အလုပ်များတယ်ဆိုတော့ဝိရိယလေးတော့လိုတာပေါ့လေတချို့တွေကလည်းအလုပ်ရှုပ်တယ်ဆိုမတောက်ချင်ဘူးဒါပေမဲ့ तू ကဟို cancer ကိုလည်းကာကွယ်နိုင်တယ်เนาะစီးကြိုကိုလည်းချပေးတယ်เนาะအယိုးပါတာအတွက်လည်းကောင်းတယ်နောက်တစ်ခုက तू ကသိတ်ကောင်းတာဘာလဲဆိုတော့ဥထဲမှာရှိတဲ့ကောင်းတဲ့ပိုးတွေအစားဒီ soluble insoluble fibers ကြီးอ่ะအဲ့တော့ဒီအရွက်တွေကိုတောက်ချင်းအဖြစ်ဘယ်လိုဖြစ်လဲဆိုတော့ဒီဟိုပါပေါ့ကောင်းတဲ့ပိုးတွေညားလာတယ်တဘာဝအဖြစ်ကောင်းတဲ့ပိုးတွေရဲ့အင်အားကို तू ကပေးတယ်နောက်တစ်ခုကဘာကောင်းလဲဆိုတော့ဒီအရွက်တွေမှာ folate ဓာတ်တွေအများကြီးပါတယ်နော် folate က vitamin B group ပေါ့အဲ့ဒီ folate ဓာတ်တွေအများကြီးပါတယ်နောက် vitamin K1 နေလည်းအများကြီးပါတယ်အဲ့တော့ဒီဟာပြန်ကြည့်လိုက်လို့ရှိရင်သိပြီးတော့တောက်သုံးတင်တာပေါ့နော်မတောက်သူ့မှာဘာ side effects ဘူးဘာ side effects မှမရှိဘူးအဲ့တော့တချို့လူတွေကလည်းပြောတာပေါ့နော်ဒါတွေကိုမတောက်အောင်ဘာဖြစ်လို့လဲသူတို့လည်းမဖြေနိုင်ဘူးမတော့နိုင်စရာအကြောင်းရှိဘူးကျမတို့တသက်လုံးဒါတွေကိုစားလာတာဥပမာဖြစ်တာမဟုတ်ပါเนาะအဲ့တော့တောက်ကြပါလို့ကျမပြောချင်တာပေါ့เนาะအဲ့တော့ဒီဒါကတချို့တွေဆိုလို့ရှိရင်လေဟို तू อ่ะဟိုနောက်ပိုင်းသူတို့တွေ့တာဒီ anti ulcer ပေါ့ဒီဆီယာရောကြီးတစ်ပါးဆိုလို့ရှိရင် तू อ่ะသွေးဝန်းနေသွားနေတယ်နှစ်ပေါင်းများစွာကြာပြီယူရီးယားမှာလည်းသွားကုပြီးပြီစင်ကာပူမှာလည်းကုပြီးပြီ scope စီလည်းကြည့်ပြီးပြီဆေးတွေလည်းတောက်တယ်လုံးဝမသက်သာသူကဝန်းသွားတိုင်းဝန်းသွားတိုင်းသွေးပါနေတော့သူကတစ်ချိန်လုံးသွေးအားနေပြီးတော့နေလို့မကောင်းဘူးအဲ့တော့ဒီနေ့ကျမအမေရိကကိုဘယ်လိုဖုန်းနံပါတ်ရလဲမသိဘူးကျမစီဖုန်းဆက်တယ်
तू आ सुने हो तने हो ना खाता हो डे यो ये हो तने हो तू जोरे तुम का लाता हो डे तू ये योगा लोमा कामा सो तू आ अरे जेसु टीम लोमा जीरो अरे अमेरिका ओ फोन से ऐलो वे कामा रे लुई मा म्याई वे ऐ रो जमा का डी साडू रे मा हो बो नो लुरे वो मा संजी रो यों यों जी जी ने लाई ओ मामा ताऊ डे लुरे आ नो सी जोरे ले काम कुने तो छोरे सोए तो खा रे हो तू रो जमा हो प्योरा तू रो म्या ना अता ला ला रे यों डे ला अरे भाभी लो ले जमा हो ला मे रे ओ डा शिन शिन ले बे तू आ सही डे हो खाना गोरे या ठो भी सो रो म्या ना यों ठो भी बो अरे अरे ला भी जेसु टिन ले लुरे या रे म्याई वे ऐ रो नो डा यों ने लुरे ट्वे का रो अमे डा जो जेसु शी मे डबे मे ब्यान शिन ला मे यों सोए ले डी यो ये ताऊ लो भाभी ने को मा भा सो जो मा मे शी रो हो डे मे ला मताऊ नहीं जा जाऊं शी हुले अरे जमा चंबे जिना एटलीस्ट हो आ सांची जा बा मकाऊं सुन मलु जाने बो कावन से लो तो खाना जाने ले प्याद ना बाले सो तो छोरे आ प्योरे अरे अरे ताऊ भी वन शोर है रे अरे जमा बियां सिंसा रे डारी आ वन शोर नहीं ना भाभी लो ले सो रो तू रो आ तो खाना जाने तू रो से डारी आ मताऊं ले तो उन्हें ये रे आ मताऊं अरे मकाऊं ने पूरे बाद वालू शी वन शो मारे ना जमा ले ताऊ डा तो रो ले जा भी जमा तो छो लू रे ले ताऊ जा रे वन शोर है सो रा तो खा मा में जा बो ले अरे को लौटा कई ना मतान सिंह लो सिंह वन शो मारे ना ती यु ये जा वन शोर आबू वो नो मैने खबियो ब्यो द्वारे रामे वन शोर है वो म्यो मो ना के सोलो सिंह युवा डे जाऊ तो खुजिन ब्यो ब्या ना ऐ युवा का ले आलों ती रे धीमा रो तीय नन नन लो खो रे ना इंगले लो आ रो नहीं जा मा डा सैलरी लो खो रे ना तू आ ले ना आनी ते यहाँ सी है तू आ बलो ले सुर तु तो मारे तु डी आते गाँव ने बलो गाँव ले सुर तु दबावा सीजे ना डायूरेटिक ना उपयोग तू आवा बो ना एंटी हाइपरटेंसिव जमा थे ना एंटी हाइपरटेंसिव का ले डी सीजे ने तू दबावा सीजे सुरो यहाँ तो आप ही हो आवो ना तु तो योगा तई मो सो सियाओ ने डायूरेटिक सियाओ ने पे डायूरेटिक होता हूँ पोटेशियम लॉस ही वाली फिर ले जमा जो डाउ डा ब्रेकफास्ट ड्रिंक ले यार ना नाउ मा रेसिपी ही वाली पे ना दिया नाउ मा लोग नी प्या में डा रो ओ दिमा खोरा जमा रो इंगले लो रो मिन बो ना दिमा डा पुसी नाला पुटी नाला मिन खोर तू वाले आने दिन सी डा रे जा रो हो आ बो ना प्यों से आम लो ना डा रे ले ते ते चा जा से भी रो ठे चे लो यार नाउ तो खू आने दिन सी डा ले दिमा गा दिया गो कई लान खो रे नो डब मैं जमा रो नहीं गंजा मा डा ब्रोकली म्यूसा ची तो ला डा डा तेले ली डा जी नो इटालियन ब्रोकली लो खो रे तू वाले हो तू आने ने मेरे वाली ता रो बो नो दिया हो मेरे वाली ता भी चौसा है ने तू खत तक ले नो डब मैं जमा रो आ रा ची डे ठे मा ठे तू यहाँ आनी पूछी नो दिया बाले टियो नन दे नो टियो नन दे डा टियो नन दे डाबो ना तु नेचुरल डायूरेटिक तुआ सीजे ना डा ब्रोकली ना गोभी बंबू सही बो ना दिमा खोरा ब्रोकली ब्रोकली आ तुआ तु ये आनी तेंग आउसी ये इंपोर्टेंट फिर तुआ मेजर एंटी कैंसर कंपाउंड कैंसर तो मारे तो तेटे ना तुआ दिया डा बॉक छय दिमा रो बाम दीब मारो ये मौनी बेबी मौनी नो बेबी मौनी डा बॉक छय बो नो दिहा आनी तीन सिरे दीघा दिहा हुआ बो नो डा सें सारा डा हुआ डा इटालियन ते सारा बे डा सल दीरे माठे रे इंगले लु रिडिकियो लु खोरे बमालु रो बा कोलम ती बो नो ओ खयान लेटर्स बो नो डा नाउ दी डा खयान गोभी दोले नो रेड कैबेज खयाँ यहाँ गोभी टोक ले तो ला तू आधी खयाँ यहाँ डीप है धीमा आनी दे जाओ माँ फ्लेवर नॉइट्स दिया धीमा वो ना डब मैं लोले दिया रे वो ना दी कैबेज तो दी पामोला ऊ दी कॉफी डो तो बारो ना तो छप्यो वाला सही मैं लोते हूँ तू आई पियन है पूरे ना दी तू आप प्यो लाई लोशी तू माँ डट म्यूशी है ले दी थायरॉइड डको नेजी रे डा एडी डक पिय पिय वाले खा जा तू रो आम में प्योर मिया नो ना दिमा का रो डागा इंगले लुले ब्रसल स्प्राउट्स लु खो रे तू आं आनी दिन सी रहा कैंसर तो मारे तो ते को कौन दिमा तू आ गोभी डो उतेले रे बो नो गोभी डो म्यू चिचिक ले न
เนาะเอ้อล่ะ Brussels sprout ลูกขอเลยဒါကတော့တရုတ်ကိုင်းလန်ဒီဟာ ਉਹ လဲเนาะဒီမှာကိုင်းလန်လို့ခေါ်တယ် for some reason ဒါပေမဲ့ဒီနှစ်ခုကမတူဒါကတကယ်ကိုင်းလန်စစ်တရုတ်ကိုင်းလန်เนาะဒါကဟိုပါဘောเนาะဒါ broccoli မျိုးအနွယ်ဒီမှာကတော့ကိုင်းလန်ပဲခေါ်တယ်ဘာဖြစ်လို့လဲမသိဒါကလည်းသဘာဝ diuretic သိပ်စီးသွားတာပဲဒါတောက်နေအဲ့တော့တော်ရင်တန်ရင်သွေးတိုးတို့ဘာလို့ဟာဒါအရန်ကောင်းတယ်သဘာဝနီးပေါ့เนาะဒီကတော့အားလုံးသိပါတယ်เนาะပန်းကော်ဖီပန်းကော်ဖီသူကလည်းဒီအရင်နဲ့အမျိုးတူတယ်ပေါ့နော်ဒါရင်းနဲ့ဆိုတော့အင်္ဂလိပ်လို cruciferous vegetable လို့ခေါ်တယ်သူကကင်ဆာအတွက်သိပ်အာနိသင်ပြင်းနေဟာတယ်နော်လုံးဝမသိဘူးလူတွေကဒါပေမဲ့အဲ့ဒါဒီအားတော့ဟိုပါပေါ့နော်မုံလာဥသေးလေးတွေဒါကမုံညင်းနော်မုံညင်းသူလည်းအာနိသင်ရှိရပဲအဲ့ဒီအစိမ်းအစိမ်းရွက်တွေမှာအာနိသင်ရှိတယ်ဒါကလည်းမုံညင်းတစ်မျိုးပါပဲမုံညင်းအသေးဒါကဟိုChinese cabbage, Napa cabbage, or Tiyo coffee dope, no? Dima so Hindu rivari, Taujari, Tule Ani Dinshi, no? Daro, Mima Minkwa Yue, no? Minkwa Yue, Diha Gali, Budi, Emu, and Rebo, squash, Lucore, Ingle Luara, do a balu called zucchini. To take out a chona, Erali, or Tata do sale, Luribania, Damucho sale, Yare, Pio sale, take out now, too, no? Era.အဲ့တော့အရင်ဆုံးလေဆေးနီးကိုပြရင်ကောင်းမယ်ရှင်နော်ဘယ်လိုဆေးရမလဲဆိုကြယူယူရင်းနဲ့ပဲဆေးတော့နော်ရေအောင်ဆုံးယူယူရင်းနဲ့ဆေးကြယူယူရင်းနဲ့ပဲဆေးရပါနော်သဲတွေပါတွေဖြတ်သွားပါပြီးရင်ဟိုကနေ vinegar နဲ့ဆေးမယ်နော် vinegar နဲ့ဆေးတာအဲဒီပိုးသက်ဆေးလေးပါလေးဖြတ်သွားဟိုကratio อ่ะเยดกาลันแล้วဆိုရင်ဒါတဇွန်းလောက်မှန်းပြီးတော့ကျွန်မထည့်လိုက်ဒါဒါ vinegar နဲ့စိမ်းလားเยနဲ့ရေဦးဆုံးစေးစေးပြီး vinegar နဲ့စိမ်းရုံဆုံးစပြောပြုတ်မယ်ကာဆာစပလော့စ်လို့နည်းနည်းပဲနည်းနည်းစီပဲပြမယ်နော်တော်ပြီကိုပြီးတခုပေါ့နော်ဒါရေအေးနဲ့ဒီအားကိုင်လန်ချင်တယ်ကိုင်လန်ခဏလေးပဲအကြာကြီးမလုပ်ပါဘူးကိုင်လန再沒加哦,這老鼠也了。那就愛給他們。
ัวเลยเอาลูกเชื่อเลยคัดทุกทุกเลยพี่เนี่ยเปลี่ยวไรก็เปลี่ยวไปแล้วไอ้มากูจะได้สีสันสอบเปเปอร์เนี่ยพี่ทำเลยเยอะดีอะไรสีเรามาจอยใจเรื่องจอยเลยเราไปสีเรื่องนั่นนี่อะไรที่ยังไงเอาลูกเลยยีเรามาเชื่อลูกหลานซิงซิงเลยจังเลยที่ยังไงเรามากูจะต้องอยู่ใจเองเลยจะต้องอยู่เร็วสีตาไปแล้วไอ้สีเรื่องนั่นนี่เออเราสูบกาวเนี่ยยั่วจ่อเดียวซีนี่อะไรที่ยังไงจ่ายจ่อเนี่ยยั่วจ่อเรียกว่ากูที่ยังไงลาเลยลาเลยสาลูเลยกาวเนี่ยสีเรื่องนี้ยังไม่พิจารณาไอ้ลูกจะเช็ดเปลี่ยวเลยจะมาสูบจ่อไรจะเช็ดเปลี่ยวที่หาเรียกเลยแคนเซอร์จะติดกาวเนี่ยที่บรอกโคลีโร่ปังกอผีโร่จะชอบซีรีส์ที่ไหนที่เราวอลส์โปรโตคอลส์อะไรฟรานซ์อาเซียวันที่เอาตัวที่ชอบดูเรียก stage 4 cancer เนาะคีโมเลมีอะไรอินเดียนลุไลส์หรือว่าเปลี่ยนลุไลส์ได้ดูเลยเนาะตัวว่าเลยดูไปดูไปพี่เป็นมาเตียงอาเตมามีเจ้าหุ่นส่วนอ่อนนี่ได้ดูเลยอะไรกันดูแลเจ้าด่าไอ้รอตัวว่าเลยมาชูเลยตัวเตมีเปลี่ยนเลยบ้ามาเลยกูรู้มีอะไรสุดหรอไอ้ที่เสียวันนี้สิตัวจะเนี่ยตัวบ้ามาไม่ช่วยไปอยู่ยี่เดียวไปได้จ้ะจะเนี่ยสะดงกว่าลุงว่า cancer เปลี่ยนว่าเลยตัวซีรีส์ง่ายในอุ้งศีไอ้รอจะมาเลยถ้าตัวเบียร์เรามารีเสิร์ชมาแล้วว่าดีเลยว่าเรียมยายดีเท่ามาจะมาเราไม่ตีเลยอันนี้ดีเนี่ยเลยยายป่าไอ้รอดีอยู่ในยูซงอ่ะป่าเลยอันนี้ดีเนี่ยกงเป้าไหนเนาะไซนัจจิสติกเอฟเฟกต์ป่าวันพลัสวันอ่ะทูมาหกดอกเป็นวันพลัสอ่ะเจนี่วันที่ก่อนไอ้รอดาริสาซึ่งอาจีบ้าอุบาสีเลยบ้าอุบามันไม่ใช่ยูซงอ่ะลูกชาวดาลุ่ยๆบ้ามันไม่ต้องไหนจะจะอุ้งชิบที่เบลนเดอร์เนี่ยโหว่าลูกว่าเรื่องจะอุ้งพี่ไหมมาลุยอะไรพี่รับวะเนาะที่ได้สายไม่ยาวละยาวหรือยาวอะไรที่ได้สายลุ้นแล้วแม่บลูพี่เลยสุดรอดีดาริยาฮินดีฮินยูดีเซลล์วอลป์เนาะตัวรู้ยังไหนอันเลี้ยดิเซลลูโลสเนี่ยลูกทาร์เนาะcellulose เนี่ยหลุดท่ารอดีมาชีเรอานิตินฟลาโวไนด์เนี่ยแท้มาทรัพย์ขึ้นนะบ่เนาะตัวเนี่ยซาซาลุษิงลิงอ่ะจะวาบิမျိုးฉ่าล่ะလူတွေอ่ะဘယ်သူမှဟိုအရေးဖြစ်တဲ့အထိမဝါကြအောင်เนาะမဝါကြတော့အာနိတင်เนี่ยအပြည့်မရဘူးပေါ့ကိုယ်မျိုးฉ่าလိုက်ပေါ့မျိုးฉ่าလိုက်ပြီးတော့ဒီ fiber တွေอ่ะဝန်းအနေထွက်သွားတယ်အဲ့တော့ဒီဆက်เนี่ยခြေလိုက်ခြင်းအပြင်နံပါတ်1ဒီ cell wall ကိုဖြတ်ပလိုက်တာပေါ့ဒီ second leg ကเนาะအဲ့တော့ဒီ cell ထဲမှာ trap ဖြစ်နေတဲ့เนาะ arnitine flavonoid တွေကအကုန်လုံးထွက်လာတယ်နောက် number နောက်တစ်ခုသူတို့တွေ့တာဘာလဲဆိုတော့ဒီ flavonoid တွေ flavonoid ဆိုတာသူရဲ့ arnitine ဒီ arnitine ကသူ့ဘာနဲ့သူဆိုသူကအလုံးမဖြစ်သေးဘူးဒီ cell wall မှာပါတယ် enzyme တစ်ခုရှိတယ်အဲ့ဒီ enzyme မှာ aromatase enzyme လို့ခေါ်တယ်အဲ့တော့ cell နဲ့ဖြတ်ချလိုက်တော့cell wall မှာရှိတဲ့ enzyme တွေလည်းထွက်လာတယ်ဒီ cell ထဲမှာ trap ဖြစ်နေတဲ့ဒီ flavonoid တွေကလည်းထွက်လာတယ်အဲ့ဒီနှစ်ခုက react ဖြစ်ပြီးတော့ arnitine ရှိတဲ့ဓာတ်တွေကိုပြောင်းသွားတာပေါ့နော်အဲ့ဒီမှာသူကခန္ဓာကိုယ်ရောင်ကိုင်းခြင်းတို့ခန္ဓာကိုယ်တန်ကြီးတက်ခြင်းတို့เนาะဒီ cancer မဖြစ်အောင်ကာကွယ်ခြင်းအဲ့ဒီတတ္တိတွေကအစွမ်းကအရန်ထက်လာအဲ့တော့စားမယ်ဆိုရင်ရလားဆိုရင်ရတယ်သို့တော်လည်းပဲဒီအရွက်တွေကိုဘလို့မှကိုယ်အောင်မစားနိုင်ဘူးဘလို့များလဲရင်ပြေလာတယ်ဘာလို့ဆိုတော့သူက fiber တွေမှလာအဲ့တော့ဒီ fiber တွေကိုဆက်နဲ့ဖြတ်လိုက်ခြင်းအပြင်ကိုကတောက်နိုင်တယ်လေဘာလို့ဆိုဒီဟိရွက်ပုံကြီးကိုစားစမ်းဆိုဘယ်သူမှမစားနိုင်ဟုတ်တယ်မလားအဲ့တော့အာနိသင်တွေကလည်းရသလောက်မရဘူးကိုကစားနိုင်ရင်အများဆုံးကဲတိုးစရာအနေနဲ့စားမယ်ဆိုအများဆုံး၄မျိုးပေါ့၅မျိုးပေါ့၁၀မျိုးလုံးပဲစားနိုင်မစားနိုင်အဲ့တော့စားနိုင်တဲ့နည်းတစ်နည်းကကြိတ်ပလိုက်လေကြိတ်ပြီးအရင်နဲ့တောက်ချလိုက်ရင်ကိုဝင်သွားနော်အဲ့ဒါကြောင့်ကြိတ်ရတဲ့အကြောင်းရင်းရောဘာကြောင့်လဲဆိုတော့ပြောပြကောင်းတော့ဘောနော် तू อ่ะဒီ set တခုอ่ะနောက်တခုကျွန်မပြောမယ် set ဝယ်တဲ့အခါမှာဘာကိုကြည့်ပြီးဝယ်ရမလဲတချို့တွေอ่ะဒီ delete ကိုကြည့်ပြီးဝယ်တယ် delete ကိုကြည့်မဝယ်အောင်เนาะ motor ကိုကြည့်ဝယ်อ่ะเนาะ motor block အားကောင်းလဲပုံမှာတည်တယ်ဥမာဒီ set vitamix ဆိုရင်သူ့ motor ကကားမောင်းတဲ့ motor လောက်အားရှိတယ်ဆိုတော့ तू ကတော့တော်တော်လေးကိုကောင်းတယ်ဒါကတော့ကျွန်မအစ်စ်ဝယ်လာတာမဆန်းရသေးဘူးကြည့်ရတာဒါလည်းတော်တော်ကောင်းတယ်เนาะဟိုနေ့อ่ะဒါကဒီမှာဝယ်လို့ရတဲ့ဟာတခုပေါ့နော်ကိုရှေဝင်းတော့ဝယ်လာတော့ညကျွန်မစမ်းကြည့်တော့ तू อ่ะဒီ
အားကိုချိတ်ဖို့တင်လိုက်မယ်ဆိုရင်ဟိုကညှော်နဲ့နေထွက်လာအဲ့တော့ကျွန်မပြောမယ်နော်ဆက်တစ်ခုကြာရှည်ခံမောရလေအကြာကြီးအဲ့လိုကြီးမနှိမ့်ထားနဲ့လေတချို့ဆက်တွေကမနိုင်နိုင်တဲ့အခါကျမော်တာလောက်မှာအဲ့တော့ဒါ Brussels sprout နော်နည်းနည်းစီနော်ဆယ်မျိုးတော့ထည့်မယ်ဆိုတော့တမျိုးတည်းကိုအများကြီးထည့်လို့မရဘူးဟုတ်တယ်မလားဒီချိုးတွေကနားမလဲဘူးအများကြီးသွားထည့်ဒီစိတ်ကြီးကချက်ပြီးတော့တောက်ရင်လည်းပစ်ခဲကြီးဖြစ်တော့မတောက်နိုင်ဘူးပြောချင်ဒီအစိမ်းကြမ်းကြမ်းရွက်တယ်ဒီလားအဲ့ဒါအရန်အာနိသင်ရှိတယ်ဘယ်လောက်ဆိုလဲနောက်လိုရင်ထက်ထင်เนาะတိတ်ပြင်းရေထက်ရောလို့ရတယ်ဟိုပါပေါ့เนาะတိတ်ပြင်းခါကျဆက်ကလည်းမယုံနိုင်ဒီဒါလိုးမှာပဲချထားတယ်လူတွေတော်တော်များများမတောက်နိုင်တဲ့အကြောင်းရင်းရလေဆက်ကအားမကောင်းတော့မချေနိုင်ပြစ်ပြစ်ကြီးဆိုတော့မတော့နိုင်။မကြီးတော့အရေလိုပဲဘာဖားမှမပါတော့ဘာလို့ဆက်အားကောင်းတော့လေတွေ့လား။ဟို green drinks လေးလိုပဲတွေ့လားဒီအရွက်ရေလေးကိုကြည့်ဘလောက်လှရလဲနော်အစိမ်းရောင်စိမ်းနေတာပဲနော်ဒီအစိမ်းရောင်လေးထဲမှာနော်ကိုယ်ကျမရေနော်အတွက်အမတန်ကောင်းတဲ့ဓာတ်ညာကြီးပါနော်ကင်ဆာကိုလည်းကာကွယ်တယ်နော်ဝန်လဲမှန်နေเนาะစီးကြိုလဲကြတယ်သွေးတိုးအတွက်လဲကောင်းတယ်သူကသဘာဝစီးစီးလေးလဲပါတယ်เนาะအဲ့တော့ဒီအမျိုးသမီးတွေအတွက်ဒါအယိုးပြော့ယောဂါကလဲကာကွယ်တယ်အယ်ကလိုင်းနဲ့ဖြစ်တဲ့အတွက်ကြောင့်မလို့ကင်ဆာမကြိုက်တဲ့မီဒီယမ်လဲဖြစ်တယ်အဲ့တော့အလုတ်ရှုပ်ပေးမယ်เนาะတပတ်တစ်လတစ်ခါလောက်တော့အရှုပ်ခံလိုက်ပေါ့เนาะတတ်ပါတယ်တစ်လမှတစ်ခါเนาะအဲ့ဒါလေးကိုသောက်ဟိုဘောနော်ဒီခွက်ကတော့မှနည်းနည်းသေးသေးတယ်ဒီတက်နည်းနည်းလေးကြီးတဲ့ခွက်နဲ့တောက်နိုင်ရင်ပိုကောင်းတယ်နောက်သူ့ကိုတောက်ရမယ့်အချိန်ကလေထမင်းနဲ့အတူတူနော်အဲ့ဒါဘာကောင်းလဲဆိုတော့ထမင်းကကာဘိုဟိုက်ဒရိတ်လေနော်ထမင်းစားတဲ့အခါမှာသကြားဓာတ်တွေဝင်ပြီလေအဲ့တော့ဒီမှာဖိုင်ဘာတွေအများကြီးပါတယ်နော်ကျမတို့ကကြိတ်လိုက်လို့သာမမြင်ရတာဆက်ကအားကောင်းတော့လေဒီဖိုင်ဘာတွေကထမင်းစားတဲ့အခါမှာသကြားဓာတ်ကိုပြန်ဆွဲထားတယ်သူကအာကြီးမြန်မြန်ကြီးစောက်မတက်သွားဘူးသူကဖြည်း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 သွားတော့အင်ဆူလင်ဓာတ်ကလည်းအဲ့လိုဘုံကနေအများကြီးမထွက်လာနော်အဲ့တော့ဒီသူကထမင်းနဲ့အတူတူဘေးမှာထမင်းစားရင်ဒါလေးကိုတစ်ခွက်ထားလိုက်ဘေးမှာထမင်းလေးသုံးလေးလောက်စားလိုက်ဒါလေးကိုစောက်လိုက်အဲ့ဒါ ID ပဲ perfect နော်အဲ့တော့ဒီမှာအာနိသင်တွေဒီလောက်များတာနော်ဒါကိုသဘာဝနီးနဲ့နော်ဘာဥပါမှလည်းမရှိဘူးစမ်းကြည့်ကြမကောင်းဘူးဆိုရင်ဆက်မလုပ်ကြနဲ့ဒါပေမဲ့လို့လူတော်တော်များများမှန်မှန်လုပ်တဲ့လူတွေကလေအကုန်လုံးကျမ်းမာကုန်ကြတယ်เนาะဒါကြောင့်မလို့လာပြီးတော့ဂျေဇုတင်တဲ့လူတွေလည်းအများကြီးပဲเนาะအဲ့ဒီတော့ဒီနီးနဲ့စီးကြိုတို့သွေးတိုးတို့เนาะနောက်သူကခန္ဓာကိုယ်ထဲမှာရှိတဲ့ပတ်ဝန်းကျင်ကနေရောက်နေတဲ့အဆိပ်တွေကိုလည်းဖျက်တယ်เนาะဒီဟာအဲ့တော့ပတ်ဝန်းကျင်အဆိပ်တွေကိုဖျက်ဆီးတဲ့မှာဒါလည်းပါတယ်ဘာလို့ဆိုသူက fiber တွေတိတ်များတော့ all the toxins ကိုသူက bind လုပ်ပြီးတော့ဝန်းထဲကနေထုတ်ပလိုက်တော်မလို့ဒါတောက်ဝင်ဝန်းလဲမှန်တယ်။ဘာဝန်းနှုတ်စေးမှလည်းတောက်เสียမလို့။အဲ့တော့မတောက်နိုင်စရာအကြောင်းကလည်းမရှိဘူး။နောက်ဒါဟိုပါပေါ့နော်လူတိုင်းလည်းအလှမ်းမိတယ်လေ။ဟုတ်လားနိုင်ငံခြားကိုစေးမှစရာလည်းမလို့
ကိုယ့်ရဲ့ဒီရက်ွက်ထဲမှာပဲရွက်တရားဝယ်လို့ရတယ်เนาะဒီတောရွာတွေမှာเนาะဒီအိမ်တိုင်းအိမ်တိုင်းဟောတောရွာတွေမှာဒီစက်တရားမရနိုင်ဘူးလေမဝယ်နိုင်တာတကြောင်မရှိတာတကြောင်မသိတာတကြောင်မီးမလာတာတကြောင်ဘလို့မှသုံးလို့မဖြစ်နိုင်ဘူးအဲ့တော့မေးစရာရှိတာတောရွာလူတွေဒါတွေမတော့ရတော့ဘူးလားเนาะဒီစက်မရှိရင်မတော့ရတော့ဘူးလားအဲ့လိုမဟုတ်ဘူးเนาะအဲ့တော့အရွက်တွေကိုဒီတိုင်းပဲပြုတ်ပြီးဟိုမှာငရုတ်ဆုံးဒီအရှိကိုလာမှာမာဒါကိုဝင်းမြင့်သိန်း तू อ่ะပြလိမ့်မယ်เนาะသူတို့อ่ะတောတွေကိုသွားနေကြเนาะတောကလူတွေကိုကျမတို့ဘလို့အကြံဉာဏ်ပေးလဲဆိုတာအဲ့ဒါပြဒါဆက်စားပေါ့เนาะတောကလူတွေအတွက် Tree Parami Foundation น่ะတစ်ခါတစ်ခါတောတွေมาသွားပြီးကုရင်ဒါတွေအလုံး300 400ယူသွားပြီးကုတယ်နိုင်ရွေးရည်တောက်တဲ့အတွေ့အကြုံရပါတော့ဆက်မကြီးဒေါက်တာဒေါခင်နေဝင်းဟောပြောတာကိုနားထောင်ပြီးနောက်ပိုင်းနေရစပြီးတော့လေရွေးရည်ကိုတောက်လျှောက်ဟိုတောက်လာခဲ့တာပေါ့နော်အမြဲတမ်းအဲ့ဒါဘာတွေထူးခြားလဲဆိုတော့လေကျမမှာအရင်တော့ဝမ်းချုပ်တယ်ပြီးရင်ကျမရဲ့အသားရည်တွေကအမြဲတမ်းပူနေတယ်ပေါ့နော်ပူနေတယ်အခုအဲ့ဒါတွေကဝမ်းလည်းမှန်သွားပြီဟိုအသားရည်တွေလည်းမပူတော့ဘူးပုံမှန်အသားတိုင်းအေးသွားပြီနောက်ကျမအစာရင်အချင်းပေါက်ယောဂရှိရပါတော့အစာရင်လည်းရှိရအစာမကြည်တာတွေဖြစ်တယ်အခုအဲ့ဒါတွေပါအကုန်ကောင်းသွားတယ်ပေါ့နော်အဲကျွန်တော်ကတော့လေအမျိုးသမီးရလုတ်ပြီးတော့ပုံမှန်တောက်ဖြစ်ပါတယ်တောက်တော့ဘာပို့ထူးကြလဲဆိုတော့ဒီချောင်းချိုးရင်ကျက်တဲ့ဟာလည်းတော်တော်လေးညော့ပါသွားတယ်ဒီရွေးတောက်တဲ့အချိန်မှာနောက်ဝင်းကပုံမှန်မှန်တယ်မနေ့မိုးလင်းတာနဲ့ဝင်းချုပ်တယ်ဆိုတာမရှိဘူးနောက်အမောနည်းနည်းပို့ပြီးတော့ခံနိုင်လာတယ်သူကတော့ပို့ပြီးထူးကြတာပေါ့เยี่ยงกาวมาเลยยั่วเยอะอกงลงเนี่ยตอกต้งเต็นเลยลูกเทมมาเลยနေ့တိုင်းตอกเสียจําเลยဒီยั่วอยู่ဆရာမကြီးရဲ့ကျေးဇူးကြောင့်ကျွန်မတို့ကကျွန်မကြီးအရန်ကောင်းလာတယ်ကိုကိုကိုလည်းအရန်တိတာလာတော့ဗောနနေ့တိုင်းလေအရန် active လည်းဖြစ်လာတယ်ကျွမ်းမာလာတော့လေဆရာမကြီးအရန်ကျေးဇူးတင်တယ်နေ့တိုင်းလေ